မေလာအတွင်း၌တက္ကသိုလ်အောင်စင်းတွေထွက်၍မမဝေဘေးအောင်ကြောင်းသိရသည်မင်္ဂလာပါရှင်ယနေ့မှာတော့ဘရောက်ပွင့်စဲလာတာစဲဝဲဝတ္ထုလေးရဲ့အပိုင်း၈ကိုဆက်လက်ဖတ်ပြပေးတော့မှာဖြစ်ပါရရှင်မေလာအတွင်း၌တက္ကသိုလ်အောင်စင်းတွေထွက်၍မမဝေဘေးအောင်ကြောင်းသိရသည်ရိုးရိုးအောင်သည်မဟုတ်အင်္ဂလိပ်စာပေတွင်ဂုဏ်တူးရသည်မမဝေပြောပြချက်အရမမဝေသည်တက္ကသိုလ်၌အင်္ဂလိပ်စာဌာနတွင်နီးပြဆရာမှအလုပ်ရနိုင်သည်ဟုသိရသည်ထိုညနေကထုံးစံအတိုင်းကျွန်တော်တို့လမ်းလျှောက်ထွက်ကြသည်ဘရောက်ပွင့်နေမှာဘရောက်ပွင့်တွေမရှိပြီထို့ကြောင့်ဘရောက်ရနတ်နှုတ်မကြိုင်ပြီအော်ကောင်းကင်မှာလဲဝီလာမင်းကြီးမရှိပြီကျွန်တော်ရင်မှာလွမ်းတလို့ဆွေးတလို့ဖြစ်နေသည်ကောင်းကင်မှာဝီလာမင်းကြီးမရှိတော့ပါဟုတ်ကဲ့ကိစ္စမရှိပါကျွန်တော်ဘီမှာငွေလာမင်းကြီးရှိနေသေးသည်ကျွန်တော်ယင်မှာလဲဘရောက်နှစ်ဘရာဦးနှစ်ရှင်ထဲမှာတော့ဘရောက်ပွင့်စဲလာတာစဲပါအော်ဘီမှာငွေလာမင်းကြီးပျောက်သွားခဲ့လျင်ဟောဒီငွေလာမင်းကြီးနှစ်ဝေးသွားရလျင်မမဝေရန်ကုန်ပြန်သွားအောင်မလားရန်ကုန်ပြန်သွားအောင်မလားဘာပြုတ်လို့မေးရလဲတီးဘူးလေတက္ကသိုလ်မှာဆရာမများပြန်လို့မလားလို့မမဝေသည်ခိတ္တငြိမ်စဉ်းစားတရားရှိရာမှရုတ်တရက်ပြန်မေးသည်မင်းမမဝေကိုဆရာမသွားလို့စီခြင်းတလားခမညာမမဝေမေးတာကိုဖြေလေကျွန်တော်အဲ့လိုဘာကြောင့်မေးတာလဲပြန်မမေးပါနဲ့မမဝင်မေးတာကိုဖြေကျွန်တော်ကစိတ်ရှုပ်ပြီးခေါင်းကုတ်လျက်တပင်းချမိသည်ကြည်စမ်းမအောင်တပင်းကြီးတွေဘာတွေချားလို့ဘာတွေများဖြေရမှာခက်နေတယ်လဲခက်နေတာပေါ့ဒါပေမဲ့ဖြေပါမယ်လीနော်တကယ်တည်းလူလေးကချောတလဇက်လိုက်လူဟန်များတယ်ဖြေပါလို့ပြောနေရင်မဟုတ်လားဖြေပါပြီမမဝေတစ်ဖက်စဉ်းစားတော့လဲမမဝေကိုရန်ကုန်ပြန်ပြီးတက်တူမှာဆရာမကြီးလှုပ်စေခြင်းနဲ့ဘာပြုလို့လဲဆိုတော့ပညာဆိုတာဟာတင်ထားပြီးရင်အလုံးလုံးမှနှုတ်မဖြစ်တင်ထားရတဲ့ပညာတွေဟာနှမျောစရာကြီးပြော်လဲလေကျွန်တော်လဲကြွားနိုင်တာပေါ့ဟေ့ဒုမမဝေကတက္ကသိုလ်မှာဆရာမကြီးလို့မဟုတ်ဘူးလားမမဝေဆက်ပြောဘာဆက်ပြောရမလဲတပတ်ကစဉ်းစားတော့လို့မင်းစကားခံထားတယ်မဟုတ်လားအော်ဘာအော်အင်းလဲဆက်ပြောလေထက်တာပဲကဲပြောမယ်မမဝေကရန်ကုန်ပြန်သွားတော့ကျွန်တော်တယောက်တည်းဒီမှာကျန်ရင်တော့မယ်အဲ့ဒီလိုဆိုရင်လောက်ပြန်ပြီစကားကိုတိုးလို့တန်းတန်းနဲ့အဲ့ဒီလိုဆိုဘာဖြစ်တယ်လဲအဲ့ဒီလိုဆိုရင်ဘရောက်တွေတုံးပြီးလာမင်းကြီးလက်ကွယ်သွားမှာပေါ့ပြောလိုက်မိပြီးမှကျွန်တော်နောင်နာရမိသွားသည်ဒီစကားကျွန်တော်ပြောထိုက်ပါသလားမမဝေကိုကျွန်တော်ဒီစကားပြောထိုက်ပါသလားတော်ပါသေးမမဝေကဘာမျှသဘောမထားဟန်ဖြင့်ရည်သည်အခုမင်းပြောလိုက်တာကမင်းစာရေးဆရာကြီးဖြစ်လာရင်မင်းရဲ့မဲ့ဝိထုတဲကဇက်လိုက်တယောက်ရဲ့စကားဟုတ်လားကျွန်တော်ကမဖြေပါစကားကလုံမိထားရာယခုကဲ့သို့မ
mama wei ga jano zaga go shop paw phit lai daw akha chaw le yo thai hu ta ke do jano ga ngain ni lai ya yi zaga de pyo pyo ni shauk khe ja daw jano ro di jun swae si yauk khe ja yi ho ta ni daw ga thai ti niya ma bin jano ro thai ja di mi la twin ma mo mhot tong li ga la ni bi ကံကိုဖြတ်တိုက်လာတော့လေသည်အရင်ခါများထက်အဟုန်ကြီးသည်လေအဟုန်ကကြီးတော့လိုင်းတွေလည်းပိုကြီးသည်ကံရင်စက်မှလိုင်းပုတ်တံများမှန်မှန်ပေါ်ထွက်နေ၏ရေပြင်းတွင်အဆက်မပြတ်ပြေးလာနေကြသောလိုင်းများကိုငေးကြည့်ရင်မမဝေကငြိမ်နေ၏မမဝေသည်ဒီတစ်ချီအပြာရောင်ဆင်ထားသည်ထဘီကအပြာရင်ရင်အင်းကြီးကအပြာနုအော်ဆွဲကြုံမှကြောက်အောင်မင်းပြောင်းထားသည်ဟိုတနေ့ကစိမ့်လေတော်မြပါယနေ့တော့နီလာပါလဲလဲပြာတော့နီလာပါဝဝင်းတော်လက်တကြွေမှလဲနီလာလက်စုပ်ကိုဝတ်ထားသည်အစိမ့်နုရံကိုဆင်ထားစဉ်ကမမဝေသည်တကူလုံးနုထွက်လန်းဆန်းစွာလှပနေသည်ယခုလိုအပြန်အောင်ဆင်ထားပြန်တော့အေဂျန်တန့်စင်စွာလှပသည်ကျွန်တော်သည်တပင်းကိုမမဝီမကြအောင်ခိုးရှိုက်သည်ငြိမ်ထိုင်နေရမှမမဝီသည်ထားလိုက်ပြီးရေစက်စီဆင်းသည်ဘာလို့မလို့လဲမမဝီမမဝီကရည်စမ်းမတစုံတရာကိုကောက်ယူပြီးပြသည်ကြည်စမ်းမောင်လေးလိုက်ဒါပါလေးလဲရုတ်တရက်ကြည့်တော့တကိုင်းလေးတစ်ခုပါတည်တည်ချာကြည့်တော့ဘရောက်ခတ်လေးတစ်ခုဖြစ်နေသည်အပွင့်ဟူ၍ပီပီတတမရှိတော့ပါပွင့်ချက်လေးများမှာကြည်ပြီးခဲ့ပြီကျန်သမျှပွင့်ချက်လေးတွေကမျိုးချောက်တွန့်လိမ့်နေသည်ပွင့်ဖက်လေးများကညူမဲနေ၏အမှန်မှာဘရောက်ခတ်ဟူ၍တည်ရသည်မှာအရွယ်များကြောင့်ဖြစ်၏အရွယ်များပင်လျင်အစိမ်းရောင်ပြောင်းနေပြီမမဝေကမျိုးရော်သွေးနွမ်းသောဘရောက်ခတ်လေးကိုကိုင်ရင်းနေရာတွင်ပြန်ထိုင်၏ဟိုတနေ့ကမမဝေကြကြံရင်တက်ဘရောက်ခတ်ကလေးမမဝေကဘာလို့ပြန်ကောက်ယူတာလဲဩတနာစရာလေးမို့ပါကွယ်ကျွန်တော်တော့စိတ်ကူးရင်တက်တယ်လို့မမဝေကပြောတယ်မမဝေလည်းတိတ်စိတ်ကူးရင်တာပဲမမဝေလည်းစိတ်ကူးရင်တက်ပါတယ်လို့ဝန်ခံမှုသားပဲမောင်လေးလာရင်ဟောဒီဘရောက်ခတ်အနွမ်းလေးကိုကြည့်ပြီးမမဝေတရားရမိတယ်ဘလို့လဲမမဝေတပ်ပေတင်ခါရာအနှိမ့်စာဆိုပြီးဓာတုကလျာညီးသလိုနှောင်ထုံးကင်မင်းလျှော့ဖြေခြင်းလို့လားမလုပ်ပါနဲ့ဦးမမဝေရဲ့မမဝေပြောတာကအဲ့လိုတရားမျိုးမဟုတ်ဘူးဒါဖြင့်ဘလို့တော့ဒီဘရောက်ခတ်လေးကိုမြင်ရတော့အော်ဘရောက်ဆိုတာဟာမမဝေလိုဘဝမျိုးပါလားလို့စဉ်းစားမိတယ်ခမညာဘလို့မမဝေရှင်းပြမယ်တည်တည်ရှာနားထောင်နော်ဘရောက်ကိုလှတာမို့လူတွေကမျက်နှိုးကြတယ်အလှကြည့်ပန်းမယ်ဆိုကြပါစို့ကွယ်ဘရောက်ဟာအလှကြည့်ပန်းဖြစ်နေစသိမ့်သွားရတာပဲဘဝအလျောက်အတီးတော်ခြံသွားတဲ့ပေါ့လေဒါပေမဲ့သူ့အတီးကစားရတာလည်းမဟုတ်ဘရောက်တီးများဘသူကမျက်နှိုးတံမိုးထားကြလို့လဲမင်းကပြောမယ်အပင်ပြန်ဆိုင်ဖို့အသုံးဝင်တယ်လို့ဒါပေမဲ့ဘရောက်ဖြစ်ဖို့ကအတီးမလိုပါဘူးအကိုင်းခုတ်ဆိုင်ရတာပဲပေါ်အောင်မြန်သေးတယ်မဟုတ်လား
အဲ့ဒါနဲ့မမဝေရဲ့ဘဝနဲ့ကဘာဆိုင်လို့လဲဆိုင်နာကိုမမဝေပြောပြမယ်ဘရောက်ဟာအလှကြည့်ပန်းမယ်မမဝေဟာလည်းအမှန်ကအလှကြည့်ပန်းမယ်မမဝေမိဘကချမ်းသာတယ်ပြီးတော့မမဝေကတဝူတဲ့တော်သမီးမမဝေကိုသူတို့ပညာသင်ပေးတာကအလုံးလုံးခိုင်းမှမဟုတ်ဘူးခုံအတွက်တတ်တတ်ပါကုံဆိုးတဲ့စကားတော့မသုံးတိုက်ပါဘူးကွယ်ပကတနာတတ်တတ်ပါဟိုရင်ပန်းလှလှအတွက်ပန်းအိုးလှလှဝယ်ပေးတာမျိုးသူတို့ကမမဝေဖို့ဘွဲလှလှတစ်ခုဝယ်ပေးတာပဲမမဝေစကားများကိုကျွန်တော်အံ့ဩသည်အံ့ဩစွာဖြင့်ပင်မမဝေကိုကျွန်တော်ငြင်းကြည့်နေမိသည်မမဝေကြီးမျက်နာလေးကအနှဲငယ်ညှိုးနေသည်မျက်နာညှိုးလျက်နှင့်ဆက်ပြောသည်ဆော့ဆော့ကမမဝေတက္ကသိုလ်မှာဆရာမတော်လို့ရမလားလို့မင်းကိုမေးခဲ့တယ်မဟုတ်လားစကားအဖြစ်မေးရတာပါကွယ်မမဝေမှာလောက်ခွင့်မရှိပါဘူးဖေဖေနဲ့မမေကိုမမဝေအမျိုးမျိုးခွင့်တောင်းကြည့်ခဲ့ပြီးပြီနေလေကတော့ထပ်ပြောကြည့်သေးတယ်မရပါဘူးမမဝေစိတ်မကောင်းဖြစ်နေမှန်းသိတော့ကြောင့်ကျွန်တော်ကဖြေသိမ့်သည်ဒါတော့လဲမမဝေရဲ့မိဘစေတနာကိုသူတို့ကမမဝေကိုလူလေသေးမရှိထားလဲထားနိုင်နေမဟုတ်လားဟုတ်ပါတယ်စေတနာကိုတိလို့မမဝေအပြစ်မပြောပါဘူးတခါတလေတော့စဉ်းစားမိတယ်မမဝေဘွားကလောင်ကြိုင်ထဲကငတ်ပါလောင်ကြိုင်ထဲမှာမပြောဘူးလားဆိုတာလဲဒီလိုလဲမဟုတ်ဘူးလောင်ကြိုင်ကလည်းရိုးရိုးလောင်ကြိုင်မှာမဟုတ်ပဲရေနာစီထားတဲ့ရွှေအိမ်ကိုတဘာဝညင်လေးကြောင့်သာတခါတခါမှာလွတ်လပ်တဲ့အပြင်လောကကြီးစီပြန်ထွက်ခြင်းစိတ်ပေါ်တယ်အမှန်ကတော့ပြန်ထွက်ဖို့လမ်းမရဘူးတတိမမရှိပဲမောင်လေးလိုင်ကိုမေးရအောင်မယ်တတိဆိုတာဘယ်တော့မှရှိတလဲခမယာအာကျွန်တော်ဘယ်လိုလုပ်ဖြေတတ်မလဲတတိဆိုတာမစွန့်မဖြစ်မှပေါ်တာမစွန့်မဖြစ်ဖြစ်ဖို့ကလည်းတစုံတရာဆုံးရှုံးရမှာဒီဘက်ဘက်မှာထက်မျက်နှိုးစရာကိုဟိုမှာဘက်မှာတွေ့ရမှခတ်တာကမမဝေမှာဒါမျိုးလည်းမတွေ့သေးဘူးဒီတော့မမဝေသည်လက်တွဲမှာဗရောက်ခန့်ွယ်လေးကိုအตาရာလွှင့်ပြလိုက်သည်ပြီးတော့ရေဤရေပြီးမှပြောသည်ဒီတော့အလှပန်းဖြစ်တဲ့နေရာအောင်မှာပဲတနေ့ဟောဒီလိုညိုရင်ဟောဒီလိုဘာမှအကျိုးမရှိပဲစက်သိမ်းရမှာပဲသူပြောချင်တာကိုအားရအောင်ပြောပြီးနောက်မမဝေသည်နေရာမထကပြန်ကြစို့ဟုဆိုသည်လန်ခီတွင်မမဝေကကျွန်တော်ကိုမေးသည်ဒီညနေမောင်လေးလိုင်ကိုမမဝေစိတ်မချမ်းသာစရာတွေပြောမိတယ်လို့ဖြစ်သွားလားအဲ့ဒီလိုတော့မဟုတ်ပါဘူးဒါပေမဲ့ကျွန်တော်တခုပြောပြချင်တယ်ပြောလေအလှပန်းတဘာဝတိုင်းဟာစိတ်ပျက်စရာမဟုတ်ပါဘူးဘရောက်လိုပေါ်မမဝေသူ့ဘဝဟာအချီးနှီးမဟုတ်ပါဘူးသူဟာအနည်းဆုံးလောကကိုအလှဆင်ပေးသွားတယ်လောကကြီးဆိုတာဟာစားဖို့နေရာနေဖို့နေရာအိပ်ဖို့နေရာဖြစ်ရုံနဲ့မလုံလောက်သေးပါဘူးလှလဲလှအောင်မှမမဝေကရှင်လျှောက်နေရာမှကျွန်တော်ကိုငဲကြည့်ပြီးပြောသည်မင်းစကားကတိတ်နာထောင်လို့ကောင်းတာပဲမမဝေနောက်တာမဟုတ်ဘူးနော်ကဲဆက်အထူးဆက်ပြောစရာမရှိပါဘူးမမဝေမမဝေလည်းတနေ့မှ
တနည်းနည်းနဲ့လောကကိုအလှဆင်ပေးသွားနိုင်မှာပေါ့ဟိုတလောကကျွန်တော်ပြောဘူးတယ်မဟုတ်လားမနှုတ်တော့ဘုံလဘောလို့လူဖြစ်လာရင်လူတိုင်းဟာလူလောကအတွက်တစ်ခုခုလှုပ်ပေးသွားနိုင်ပါတယ်မလှုပ်ပေးနိုင်ရဲ့လူရဲလို့မရှိပါဘူးကျွန်တော်စကားအဆုံးနေမမဝေကအတန်လေးများထွက်အောင်ရည်သည်မောင်လေးလိုက်ခမားမမဝေမင်းဟာမမဝေကိုစိတ်ချမ်းသာအောင်အင်မတန်ပြောတတ်တယ်ကျွန်တော်စကားကြောင့်မမဝေတကယ်စိတ်ချမ်းသာသလားတကယ်ချမ်းသာတာပေါ့အဲ့ဒီလို့ဆိုရင်ကျွန်တော်ဆက်မပြောရပါမမဝေကကျွန်တော်ပြောမိစကားကိုဦးအောင်ဝင်ပြောလိုက်တော့ကြောင့်ဖြစ်ပါတည်းကျွန်တော်လည်းတိတ်ဝမ်းသာရမှာပေါ့အဲ့ဒါပြောမလို့မဟုတ်လားကိုပိုလေးစကားတစ်ခါပြောရင်တစ်ခုခုတော့ပို့လိုက်ရမှာဟွန်းပို့တတ်သူကိုမုန်းလိုက်တာ